ฮัลโหลมาอ๋อบาเรื่องนี่แหละฟ้องเปียวลงยาเลยล่ะอ๋อหมอบูดิโลอม่าก็เลยดินี่ป่วยตะคู่ตั้วยินเนี่ยเลยไอ้โมเดลนี่เที่ยวถูกเกยอ่ะตัวตาတော့ညို့ๆလေးပဲအမားတို့လိုပဲဒါပေမဲ့သူ့သွားလေးကဖြူဖွေးပြီးတော့ရမ်းလာပြုံးလိုက်လို့ရှင်လေအာအမလည်းလေသူ့လိုသွားလေးဖြူကျင်တာအမငငယ်လေးကဆေးတွေတောက်ကတော့သွားလေးကဝါနေတာပေါ့နော်အဲ့ဒါကြောင့်ဒီမောအလှပနဲ့ပတ်သက်ပြီးတော့ပို့ပြီးတည့်ရသူဆိုတော့လေအာအမကိုဘလို့အကြံဉာဏ်လေးပေးနိုင်လဲလို့ပါဟုတ်မှာအဲ့ဒါဆိုရင်လေရင်မို့အစ်တသွားစေကန်တခုတော့ရှိတယ်အဲ့ဒါဆရာဝန်ကြီးကလည်းအကုန်လုံးပါရကူတွေကြည့်ပဲရင်မို့လည်းသွားပြနေကြပဲမှာအဲ့ဒီစေကန်မှာလေ whitener treatment လေးတွေရောနောက်တခြား treatment တွေလည်းရတယ်လို့ပြောတယ်မှာအဲ့ရင်မို့တို့တစ်ချက်သွားကြည့်လိုက်ကြမလားယအော်ဟုတ်လားအဲ့ဆိုရင်ရင်မို့အဲ့ဒါသူတူးရှိသွားဖို့ကြောက် booking နေပါတင်ရမှာလားယရတယ်သူက booking တော့တင်စရာမလိုလောက်ဘူးရင်မို့သွားပြနေကြပဲဆိုတော့လေဒီနေ့ပဲရင်မို့တို့သွားလိုက်ကြမယ်လေအော်ဟုတ်ပြီအဲ့ဆိုလို့ရှင်ရင်အမရင်မို့လာခေါ်လိုက်မယ်လေဟုတ် okay ပါ see you ဒီလိုပါမမေရဲ့သွားရည်ကလေဟိုကော်ဖီတောက်တာရောပြီးတော့ငငယ်ရဲ့ပေါ့နော်ဆေးပြင်းနေတောက်လာတဲ့အခါကျတော့သွားလေးရဝါနေရပေါ့နော်ပြီးတော့ငကိုသူတာမန်သူများရဲ့ထဲဝါနေရပေါ့နော်အဲ့ဒါလေးကိုဖြူကျင်တာပေါ့အဓိကတော့အဲ့ဒါလေးလှုပ်ချင်တာဘာလေးလှုပ်ရင်ကောင်းမလဲပေါ့နော်ညီမရောလေအဓိကကော်ဖီကြောင့်သွားညူတာရောပေါ့နော်ဒါပြီးတော့ဟိုဆေးကြောင့်သွားရင်မဲရတယ်ပေါ့နော်အဲ့ဒါမျိုးဆိုရင်တော့အဓိကရောညီမရောကြောက်ဖြစ်တယ်နေညီမရောလှုပ်ပြရပေါ့နော်ရေလိုမသွားကိုဒီထက်ပို့ပြီးတော့အဆင့်တက်ပြီးတော့ဖြူကျင်နေပေါ့နော်အခုသွားအရာအမဝါရလို့သတ်မှတ်ထားရပေါ့နော်ပို့ပြီးဖြူကျင်နေဆိုရင်ကြာညီမတို့အဲ့ဒါလေးစားဝိုက်တင်းဆိုအမောက်သွားလေးတွေကိုလေညီမတို့ဟိုဆေးလေးတုပ်ပြီးတော့လေးစားလေးပြပြီးတော့သွားအရာအစင်တအောင်လုပ်ပေးရပါတော့။အဲ့ဒါပြင်အမောက်သွားအခုသွားရဲ့ပုံစံကိုလည်းသဘောမကျလို့ပေါ့နော်။တခါရေးသွားဟို veneer spray treatment နေပေါ့နော်ပုံယူပြီးတော့ညီမတို့ကတခါရေးအမလိုချင်တဲ့အရာအတိုင်းဖြူအောင်လုပ်ပေးပြီးတော့အဲ့သွားမအစင်ပြေတဲ့ထက်နေတဲ့ကျင်းနေတဲ့သွားတွေကိုလည်းပြင်ပြီးတဲ့ပုံစံမျိုးလည်းရှိရပေါ့နော်။အဲ့လိုမျိုးက treatment နှစ်ခုရှိရရှင်ညီမတို့။အော်ဟုတ်ကဲ့ပါရှင်မရှင်းပြပြရကျေးဇူးတင်ပါတယ်။ဟိုအမောက်သွားလေးတစ်ချက်ကြည့်ပြပါမယ်နော်။ဘယ်လို treatment ကြီးဘူကောင်းနေပါလားအမသွားအရာပေါ့နော်အမသွားအခုအတိုင်းညီရဲ့အဆင်ပြေရဲ့ထင်တယ်ဆိုရင်ပေါ့ညီမတို့ကဖြူမှုပဲလိုချင်တာဆိုရင်တော့ laser whitening treatment တွေကတော့ပို့ပြီးတော့အဆင်ပြေအော်ဟုတ်ကဲ့အဲ့ဒါဆိုအဲ့ treatment တွေလို့မယ်ဆိုဘယ်လောက်ကြာမလဲဆိုတော့ကြာချိန်ကတော့ညီမတို့ကလေဟိုတနာရီခွဲနှစ်နာရီလောက်တော့ကြာမယ်ပေါ့နော် laser whitening treatment ကြာတာနိအဲနေ့တော့အချိန်ပေးရတယ်ရှင် laser whitening အော်ဟုတ်ကဲ့အဲ့ဆိုဒီနေ့လောက်လိုက်ရင်အဆင်ပြေမလားဒီနေ့လိုလဲရတယ်ရှင် treatment တွေလိုက်ပဲနော်ဟုတ်ကဲ့ပါဟုတ်မမေရဲ့သွားလေးတွေကိုဖြူခွေးသွားအောင်လို့ laser deep whitening treatment လေးကိုဘယ်လိုခံယူခဲ့ရလဲဆိုတာကို step by step လေးပြောပြပေးသွားမှာဖြစ်ပါတယ်။မမေမှာသွားကြောက်လေးတွေရှိနေတဲ့အတွက် whitening result ကိုပုံမတိတာကောင်းမှုစေဖို့အတွက် dental scaling and polishing ဆိုတဲ့သွားကြီးချုပ်ရှင်လုပ်ငန်းကိုအရင်ဆုံးကုသမှုခံယူရပါတယ်။ပြီးတဲ့နောက်မှာရှိတ်ကြိုက်လေးနဲ့မမေရဲ့သွားရောင်တွေကိုတိုက်တာပါတယ်။ laser deep whitening လုပ်ရင်အနည်းဆုံး1နာရီလောက်ပါးစပ်ဟထားရမှာဖြစ်လို့ပါးစပ်ဟထားရတာတက်တာစေဖို့နဲ့ဆရာဝန်လောက်ရကန်ရတာအဆင်ပြေစေဖို့အတွက် mouth ဒက်တယ်လေးကိုအရင်စတတ်ပါတယ် whitening ပြုတ်လို့မဲ့သွားလေးတွေကိုတတွေးထီလို့မရတာကြောင့်ဒေါက်တာကနေခွန်လေးတွေကိုဂရုတစိုက်နဲ့ထည့်ပေးခဲ့ပါတယ်သွားမှာတုံလေးနဲ့သွားဖြူစည်းဟာသွားသဖုံသားလေးတွေကိုလောင်ကျွမ်းစေတတ်တာမို့ဂန်းကပ်ပလေးကိုစတတ်ပေးပါတယ်ဒီစတက်လေးတွေပြီးပြီဆိုရင်တော့သွားဖြူစည်းကိုသွားမှာတုံလေးပြီးတော့လေဆာနဲ့နိုင်ဝက်ခံလိုက်တင်ပြပေးပါတယ်ဒီစတက်ကသွားချင်နေပုံမူတည်ပြီးတော့နှစ်ကြိမ်ကနေသုံးကြိမ်ခန့်ပြပေးတာပါဒါပေမဲ့မမေကတော့နှစ်ချိန်မပြခဲ့ရပါဘူး။နှစ်ချိန်နဲ့တိတာထင်ရှားတဲ့ result လေးကိုရခဲ့ပါတယ်။အဲတစ်ချက်ကြည့်ကြည့်ပါဦးမ။
จะจะรับผิวอะไรนะก็เดี๋ยวเนาะจะรับผิวตัวอะไรเนาะอ๋อที่เข้านักเข้าที่ในปีต่อเลยเพื่อเซมีว่าบ่เนาะยังจีนอะไรไปได้ไม่ชิวใช่ไหมชิวฮะที่ยาไปที่นอนนี่กาแฟรู้แล้วพยายามรู้มันซูซี่ไปซาซาดีจะใช้ชาวมีบ่เนาะพยายามอย่างอย่างนี้อะไรพูดหาในย่อว่ามาสู่เลยเนาะอย่างซูซี่ไปหาในช่วงนี้โอเคป่ะเดี๋ยวจะมาทำมาไหมอ่ะส่วนเจ๊ซุ่มย้ายจะมาเดี๋ยวจะตัวอะไรเบาเหมือนเนาะ